ဒီကျုံနဲ့တာဝန်ရှိသူများသည်အလုံသမားဝန်ကြီးဌာန၏လှုပ်ဆောင်ချက်ဗီဒီယိုကလစ်ပြသမှုကိုကြည့်ရှုအားပေးခဲ့ပါတယ်။အဲဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်နဲ့တာဝန်ရှိသူများသည်မွန်လဲပိုင်းမှာပတ်သိမ်မြို့အေယာရွှေဝါခမ်းမမှာပြုလုပ်တဲ့2026ခုနှစ်အေယာဝတီတိုင်းဒေသကြီးမှာလူရည်ကျွန်းမောင်မဲများဂုဏ်ပြုတွေ့ဆုံပွဲအခမ်းအနားသို့တက်ရောက်ပြီးတိုင်းဒေသကြီးဝန်ကြီးချုပ်ကနိုင်ငံတော်အနေနဲ့လူရည်ကျွန်းစီမံကိန်းကိုဖော်ဆောင်ရခြင်း၏အဓိကရည်ရွယ်ချက်ဟာတိုင်းပြည်အတွက်အားကိုးရမယ့်လူစွမ်းအားအရင်းအမြစ်များမွေးထုတ်ပေးရန်ဖြစ်ပါကြောင်းလူရည်ကျွန်းစခန်းကိုရောက်ရှိလာကြမယ့်တိုင်းနယ်ပြည်နယ်များမှာတိုင်းရင်းသားညီအကိုမောင်နှမများနဲ့တွေ့ဆုံကြတဲ့အခါမှာအချင်းချင်းယဉ်ကျေးမှုထုံတန်းဒလေများဒေသရဲ့ဖွံ့ဖြိုးတိုးတက်မှုလုပ်ငန်းများအပြန်အလှန်ဆွေးနွေးဖလှယ်ကြစေရန်လိုကြောင်းရှေ့ဆက်ရမယ့်အနာဂတ်ခရီးလမ်းမှာလည်းအခုလိုဒုကျွန်းထက်မြတ်တဲ့စိတ်ဓာတ်ကိုအရင်ကံပြီးနိုင်ငံတော်ကအားကိုးရတဲ့တာကောင်းရတနာများဖြစ်ကြပါစေကြောင်းဂုဏ်ပြုစကားပြောကြားပြီးလူရည်ကျွန်းမောင်ဝင်များအားဂုဏ်ပြုချီးမြှင့်ငွေများပေးအပ်ခဲ့ကြပါတယ်ဆက်လက်ပြီးတိုင်းဒေသကြီးဝန်ကြီးချုပ်နှင့်တာဝန်ရှိသူများသည်လူရည်ကျွန်းမောင်မဲများအောင်လက်ဖက်ဝေးပိုင်းဖြင့်ဂုံပြူအခမ်းခဲ့ကြကြောင်းသိရပါတယ်။ဒီသတင်းကိုပသိမ်သတင်းဌာနခွဲမှပေးပို့ထားတာဖြစ်ပါတယ်ရှင်။